မိကျိုးအော်ဒါလေးတွေပေးရမှာဖြစ်ပါတယ်လို့ဒါကတော့เนาะဒါကျွန်တော်တငယ်ချင်းကိုမျိုးဆရာမျိုးပေါ့သူ fire fighting တွေအတွက်ကိုမိကျိုးမှာတာပေါ့နော်သူစိုင်းတွေပါလေလာကြည့်တယ်မိကျိုးအရေးသွေးပါညာပေါ့လာကြည့်တယ်ဒါတော့သူ့အတွက်စိုက်တဲ့ကိုပို့ဖို့အတွက်ကိုကျွန်တော်တို့ကာလာတွေသူ့အထုံးနဲ့သူထည့်ပေးတာပေါ့နော်ကာလာတွေကိုသူ့အထုံးနဲ့သူတက်ရဲလေးပေါ့ဒီမျိုးလေးထည့်ပေးပြီးတော့မကြခင်ကိုသူရှိတဲ့ကုမ္ပဏီအထိကိုရောက်သွားပြီးတော့ပို့ဆောင်ပေးမှာပဲဖြစ်ပါတယ်အားပေးဝယ်ယူတဲ့အတွက်လည်းတငယ်ချင်းဆရာမျိုးကျေးဇူးတင်ပါတယ်လို့เนาะ site တွေအများကြီးရပါသေးလုပ်ငန်းတွေအများကြီးရပါသေးဗျာစစ်ဈေးနှုန်းနဲ့ပတ်သက်လို့မဝယ်လဲမေးကျင်တယ်ဆိုရင်လဲချက်ပေါက်ကကြီးနဲ့မေးနိုင်တယ်ဖုန်းနံပါတ်ကကြီးနဲ့ဖုန်းဆက်ပြီးတော့လဲ Viber ဖုန်းဆက်ပြီးတော့လဲမေးလို့ရတယ် Viber ကလည်းမေးလို့ရပါတယ် PC ဈေးနှုန်းလေးတွေနော်ဒါကတော့ကုမ္ပဏီရောက်သွားပြီပေါ့နော်ကုမ္ပဏီရောက်သွားပြီးတော့ဒါပြောတငယ်ချင်းကိုယ်တိုင်သူလည်းစစ်တယ်ပေါ့နော်ဒါကတော့အကူလေးမီဒီယိုအလုံးပေါင်းခွေ60ပေါ့နော်ခွေ60ဒါနောက်ဆုံးသူ့ကိုပို့ပြီးတော့တငယ်ချင်းတွေအမှတ်တရဓာတ်ပုံလေးရိုက်ပြီးတော့ပြန်တယ်ပေါ့ဒါကတော့သူ့ရဲ့အကောင့်လေးပါ Facebook အကောင့်လေးပါအားပေးမှာယူတဲ့အတွက်ကျေးဇူးထူးတင်ပါတယ်ဆရာမျိုးကြီး